စချေသူစဉ်ရလူခါသူကိုသူစဉ်ဟိစကွာပင်စဉ်စကွာချီရောင်းဒီခွာကြောင့်ငယ်ယေရှုယီတီတို့တို့ဝါခေါ်တရားစီချုပ်ပေးပေမီယီဘီတီဝါတရားတီကီနီယူဝါတဲ့ငွားအမငါမဆူဇူအလီဗျာလာပီနိုင်ငံလူခီဝါလီကိုဒူတီဖာယောဟန်ငါလူဘေးစင်မီကျော်လူဒီလီယငါလူဘေးစင်မီကျော်လူအနိမမနုဇာစကွာမာတီရိုစေးလာမငုံဘေးစင်မီကျော်လူဘီဖူကလူကိုဒူယေဆုလေယူဝါတဲ့ကိုလီငိုင်းညာငွားအမငါမနောအလီဗျာလာပီနိုင်ငံလူဖီတူလီဖိုကစ်နူနာဝူဆာယီဂျူဆူကိုတီရိုမငုံဘေးကလူကိုဒူယေဆုလေယေဝတဲ့ကြီးအမငါမအာမတဲ့မီမဘေခုနာမဂျူကာကလိုဇန်ယီလီလာဆိုအပီမွန်နဲ့ရှာချာမအမြန်ဇီကကနဲ့သူ့ဆူတီဘဘီတီဖာဝဒရန်ဆူဘီဂျီကာမဖာဗလီမခိုရိုဆစီကငုံကိုကနဲ့ဆာမီတီနီကွာနဲ့စေးလောင်းကိုဒေကလိုအမင်ကမနဲ့ဆိုင်စချေထူကွာပြီးအမလူ